အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါရယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ခொနရတာသမီအားလုံးမင်္ဂလာပါ။ဆရာကတော့ဘေးရင်ယရိယာဆရာထူးမြတ်အောင်ဖြစ်ပါတယ်။ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကတော့ပေါ့နော်။ငွေဝင်ကျန်းစီရဲ့ရေကန်နီးရေတောင်နီးဆိုတဲ့ယရိယာဖြစ်ပါတယ်။ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ရင်ကတ်လူရယ်ဆိုတာကိုလည်းအေးချမ်းစေတယ်စိတ်လည်းအေးချမ်းစေတယ်နော်ကိုရဲ့ကိုမှရှိတဲ့အပူတော့ကတွေလည်းငြိမ်းအေးစေတယ်နော်အာရစားစားရရလည်းအဆင်ပြေစေပါတယ်အဲဒါကြောင့်မလို့ဆရာဒီနေ့ပြောပြသွားမှာတော့အစွမ်းထက်ယရိယာလေးတစ်ခုဖြစ်ပါတယ်ယရိယာရဲ့နာမည်ကလည်းငွေဝင်ချမ်းစေတဲ့ရေကန်နီးရေတောင်နီးဆိုတဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာလေးကိုမပြောပြခင်ပါဒီဆရာရဲ့ဘေးရင်ထူးမြတ်အောင်ဆိုတဲ့ page ကို like လောက်ထားပေးပါ follow လောက်ထားပေးပါ see first လောက်ထားပေးပါဒါမှဆရာတရားတစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေ့ရမှာဖြစ်ပါတယ်ဆရာနေ့စဉ်တရားတစ်ခါတင်ပေးတဲ့ယရိယာလေးကိုဒါနေ့စဉ်ပုံမှန်လေးတင်ချာလေး like လုပ်ပေးပါစီးပွားရေးတွေအလောက်ကန်တွေငွေရင်းကြီးတွေအဆင်ပြေစေရမယ်လို့ဆရာအားမခံပါတယ်နော်ဆရာပထမဦးဆုံးပြောချင်တာဆရာရဲ့ page နာမည်ပေါ့နော်ဆရာရဲ့ page နာမည်ကဘေးရင်ထူးမြတ်အောင်ဖြစ်ပါတယ်အဲ့တော့ဆရာရဲ့ page လေးကို like လုပ်ထားပေးပါ follow လုပ်ထားပေးပါပြီးတော့ဆရာနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတင်ချာလေးနေ့စဉ်ပုံမှန်လေး like လုပ်ပေးပါငွေဝင်လာစေရမယ်စီးပွားတက်လာစေရမယ်အလုပ်ကိုင်တွေအဆင်ပြေစေရမယ်လို့ဆရာအားမခံပါတယ်ဆရာရဲ့ယရိယာလေးတွေကကုသိုလ်ပြုယရိယာလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရသေးတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ငွေလည်းပုံဝင်စေပါတယ်နော်နောက်တစ်ခုကပေါ့နော်ဆရာတို့အခုပြောပြသွားမယ့်ယရိယာပေါ့နော်ငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ရှင်တဲ့သူတွေတူးတီသပီးတီပေါက်ရှင်တဲ့သူတွေရောင်းဝယ်ကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေအကျွေးကျင့်ကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေအခုပြောပြသွားမယ့်ယရိယာလေးကိုတည်တည်ချာချာလေးလိုက်လို့ပါဆရာတို့ဒီယရိယာလုပ်ပြီးပြီဆိုတာနဲ့ပေါ့နော်တပတ်အတွင်းမှာပဲဟိုအရက်ဆယ်မျက်နှာနေပြီးတော့လဲငွေဝင်လာသေးတယ်အဖက်ဖက်ကနေပြီးတော့လဲငွေဝင်လာသေးတယ်ကို့မှာအပူတော့ကရှိရင်လဲကင်းဝေးသေးတယ်ငြိမ်းအေးသေးတယ်ငွေလေးချေးအခက်ခဲတွေရှိရင်လဲဆရာတို့ပြင်လဲသေးပါလေအဲဒါကြောင့်မလို့ဒီယရိယာအစွမ်းထက်ဝေဝင်ချမ်းနေမဲ့ရေကန်နီးရေတောင်နီးယရိယာဖြစ်ပါတယ်ဒီအခုပြောပြသွားမယ့်ယရိယာလေးကို25ရက်ပေါ့နော်25ရက်ဆယ်လ2022မှာပြုလုပ်ရမှာဖြစ်ပါတယ်25ရက်နေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်နော်ဆရာတို့ဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာအခုသေချာရှင်းပြပေးပါမယ်။ဆရာတို့ဗီဒီယိုမှာပြထားတဲ့အတိုင်းဆရာဒီမှာပြထားတဲ့အတိုင်းပဲရေတံခူးနှစ်ဘူးလိုပါတယ်။ရေတံခူးကဘူးကြီးလဲရပါတယ်၊ဘူးသေးလဲရပါတယ်။ရေတံခူးနှစ်ဘူးကတော့ကိုယ့်အိမ်မှာဘူးရှိရင်လည်းကိုယ့်အိမ်ကရေကိုထဲလို့ရပါတယ်။အဓိကတော့တောက်ရင်ဖြစ်ဖို့အရေးကြီးပါတယ်။ရေတံနှစ်ဘူးကိုဆရာတို့ကိုယ့်ရဲ့ရှေ့မှာချထားပါ။ပြီးရင်ဖျောင်းနိုင်သုံးနိုင်ကိုကိုယ့်ရဲ့ရှေ့မှာချထားပါ။ချပြီးပြီဆိုတာနဲ့ပေါ့နော်ရေတံနှစ်ဘူးနဲ့ဖျောင်းနိုင်သုံးနိုင်ကိုမိမိရဲ့ရှေ့မှာအရင်ချထားပါ။ချပီရတဲ့ဆရာတို့တန်မုတ်တွေကာတာကို9កောက်ရွတ်ပါမယ်ပြီးရင်ဆရာတို့24ပစ္စည်းအချင်းကို9កောက်ရွတ်ပါမယ်ပြီးရင်ဂုံတော်9ပါးကို9កောက်ရွတ်ပါမယ်เนาะရစ်เนาะဆရာနောက်တစ်ခေါက်ပြန်ပြောပြပါမယ်ရေတံမှုနှစ်ခုနဲ့ဖြောင်းနိုင်သုံးနိုင်ကိုမိမိရဲ့ရှေ့မှာချတာပါရေတံမှုကဘူးကြီးလဲရတယ်ဘူးသေးလဲရတယ်တကယ်လို့ဘူးကုန်ပဲရှိရဆိုရင်လည်းအိမ်ကတောက်ရေတံကိုရေဘူးလဲကိုထည့်ထားလို့ရပါတယ်เนาะပြီးရတဲ့ကိုယ့်ရဲ့ရှေ့မှာချပီရတဲ့တန်မုတ်တွေ9កောက်ကုံတော်ကိုပါ9កောက်24ပစ္စည်းအချင်း9កောက်เนาะကိုယ့်ရဲ့ရှိမှာချပြီးတော့ညွတ်ပါညွတ်ပြီးပြီဆိုတော့ねရေတံတစ်ခုကိုအဖုံးလေးဖွင့်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူလိုက်ပါပြီးရင်စီမီ3နိုင်ကိုလည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူလိုက်ပါကျန်းတဲ့တစ်ခုကိုတော့တောက်လိုက်ပါเนาะတစ်ခုလုံးတစ်ခါလေးကောင်းအောင်တောက်စရာမလိုပါဘူးဒီ24နာရီအတွင်းကိုဆရာတို့နည်းချင်းတောက်လို့ရပါတယ်ကိုရေစားတဲ့ခါတိုင်းတောက်လို့ရပါတယ်เนาะတဘူးကတော့အဖုံးလေးဖွင့်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရေကတ်လူရမှာဖြစ်ပါတယ်ရေကျိုးဆယ်ပါးဆိုတဲ့အတိုင်းဆရာတို့အချိုးပေးပါလိမ့်မယ်เนาะတဘူးကတော့ကိုကတောက်ရမှာဖြစ်ပါတယ်24နာရီတွင်တောက်လို့ရပါတယ်တခါတည်းကုံအောင်တောက်စရာမလိုပါဘူးနည်းချင်းတောက်လို့လည်းရပါတယ်ဒါမှမဟုတ်လည်းတခါတည်းကုံအောင်တောက်နိုင်လည်းတောက်လို့ရပါတယ်အဆင်ပြေလို့လုပ်လို့ရပါတယ်เนาะဒီရပြုလုပ်ပြီးပြီဆိုတော့ねဆရာတို့ဆူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို24ရက်နေမှာ25ရက်နေမှာပြောတာနော်24ရက်မှာပြောတာ25ရက်နေမှာဆရာတို့တောက်တော့ရေတ
ောက်တော့ရေကတ်လူပါလေကတ်လူကတော့စေစနာတရားစေစနာတရားတွေကမြစ်တာအကျိုးများကြောင့်ရေကျိုးဆယ်ပါးဆိုတဲ့အတိုင်းပဲเนาะရေကျိုးရပါစေပြီးတော့ဆရာတို့ဒီထက်မှကတူနိုင်တန်းနိုင်ပြရစေသာသနာပြုနိုင်ပြရစေငွေဝင်ပြရစေစီဝါရေးတွေလောက်ကိုင်းနေငွေကြီးအစင်ပြေပြရစေဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီယတရားလေးပြုလုပ်လို့ပြီးပါပြီเนาะဒီယတရားပြုလုပ်ပြီးပြီဆိုတာနဲ့ပေါ့เนาะဆရာအရေးကြီးတာမှာနေတာဒီယတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးရဲဆိုတာကုသိုလ်လည်းများများရသေးတယ်ငွေလည်းများများဝင်သေးတယ်เนาะပို့ပြီးတော့လေကိုလုပ်တဲ့ယတရားကလည်းပို့ပြီးတော့အစွမ်းထက်စေပါလေအဲဒါကြောင့်လို့ဆရာအရေးကြီးတာမှာနေတာတော့ဒီယတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပြီးတော့မှဒီယတရားကိုပြုလုပ်ဆောင်ရပေးပါပြီးတော့ဘေးရင်ထူးမြအောင်ဆိုတဲ့ဆရာရဲ့ဒီဘေးရင်ထူးမြအောင်ဆိုတဲ့ page ကတင်တဲ့ video လေးကိုပဲ share ပေးပါเนาะဆရာရဲ့ page အတူတွေအကောင့်အတူတွေရှိပါတယ်အဲ့ဒါနေပြီးတော့ဆရာရဲ့ yeriya video လေးကိုခိုးယူတင်နေရာရှိပါတယ်အဲ့ဒါကြောင့်လို့တခြားမှာတင်တဲ့ video လေးကိုမ share ပါနဲ့ဒီဘေးရင်ထူးမြအောင်ဆိုတဲ့ page မှာတင်တဲ့ video လေးတွေကိုပဲဆရာတို့ share ပေးပါเนาะဆရာတို့ဒီ yeriya ပြုလုပ်ပြီးပြီဆိုတာနဲ့တပတ်အတွင်းမှာပဲအရက်ဆက်မျက်နှာနေပြီးတော့လဲငွေဝင်လာလိမ့်မယ်အဖက်ဖက်ကနေပြီးတော့လဲငွေဝင်လာပါလိမ့်မယ်เนาะဆရာစီမှာငွေဝင်ကျန်းနေတဲ့ယတရားလေးလာအပ်လို့ရပါပြီငွေဝင်ကျန်းနေတဲ့အထူးစွမ်းထက်ယတရားလေးလာအပ်လို့ရပါပြီဆရာစီမှာယတရားအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်ဆရာစီမှာယတရားအပ်တဲ့လူတွေအကုန်လုံးကိုငွေဝင်စေရအဆင်ပြေစေရအာမခံပါလေအာမခံပြီးတော့ယတရားပြုလုပ်ပေးမှာဖြစ်ပါတယ်ဆရာစီမှာယတရားအပ်ချင်တဲ့လူတွေရတော့ဆရာရဲ့ Page Messenger ချက်ပေါက်နဲ့ဒါမှမဟုတ် Viber ဖုန်းနံပါတ်လေးတွေမှာဆရာကိုလာပြောလို့ရပါတယ်တော့နောက်တစ်ခုက 2D 3D ထိုးရလူတွေအတွက်ပေါ့နော်25ရက်နေမှာ 2D 3D ထိုးရလူတွေအတွက်အကျိုးပေးကဏ္ဍလေးရတော့မာကဏ္ဍလေးတွေဖြစ်ပါတယ်1 3 5ခုကိုဖြစ်ပါတယ်1ရက်3ရက်5ရက်9ရက်9ရက်ဖြစ်ပါတယ်ဒီကဏ္ဍလေးကားတော့ကိုညာရှိသလိုအသုံးချလို့ရပါတယ်ဆရာတို့တောက်တော့ရင်ကတ်လူကြရဲ့ခွင့်ရသာသမီအားလုံးငွေဝင်ကျန်းကြပါသေးလို့ဆရာဆုတောင်းပေးပါတယ်